exercise 6.1 ရဲ့ question number 1မှာပေးထားတဲ့မေးခွန်းမှာတော့ find the center and radius of each cycle ဒီအောက်မှာပေးထားတဲ့ set y တစ်ခုချင်းစီရဲ့ center ဘဟုနဲ့ radius အချင်းဝက်တွေကိုရှာပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာမေးခွန်းအနေနဲ့ဆရာတို့ a b c d e f ဆိုပြီးမေးခွန်း6ပုတ်မေးထားတာကိုတွေ့ရမှာဖြစ်ပါတယ်ပထမဆုံးနံပါတ် aပေးတာတဲ့ cycle တော့ equation က x square plus y square equal to 16 ရဲ့နေဆရာတို့ center နဲ့ radius ကိုရှာပေးရမယ်ဒါကိုဆရာတို့ကဘယ်လိုပုံစံပြအောင်လုပ်လိုက်မလဲဆိုတော့ cycle of equation standard form နဲ့ဆရာတို့အောင် compare လုပ်လိုက်တာဖြစ်ပါတယ်အဲ့တော့သူရဲ့ standard form က x minus h to square plus y minus k to square equal to r square အဲ့တော့ဒီမှာရှိတဲ့h နဲ့ k က h, k ကစန္ဒာဖြစ်ပြီးတော့ဒီမှာ r ကတော့သူရဲ့ radius ပဲဖြစ်မှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့သူပေးထားတဲ့ x square plus y square equal to 16ကိုပြောင်းလိုက်တဲ့အခါမှာ h minus 0ထည့်လို့ရတယ်။ those square plus y minus 0 those square equal to 16က4 square ။ဒါကြောင့်မို့ h က0 k က0 r က4။ဒါကြောင့်မို့စန္ဒာ hk က 0.0 နဲ့ radius r က4ဆိုပြီးတော့ဆရာလို့ခြင်းနဲ့နံပါတ် a ရဲ့အဖြေကိုရရှိမှာဖြစ်ပါတယ်ဆက်လက်ပြီးဆရာနံပါတ် b ကိုဆက်ကြည့်မှာဖြစ်ပါတယ်နံပါတ် b အနေနဲ့ဆရာတို့ပြတာက h minus 1 to square plus y minus 4 to square equal to 25 ဒါ25ကိုဆရာတို့ r square ပုံစံဖြစ်ဖို့အတွက်ပြောင်းလိုက် 5 square ပေါ့ဒါကိုဆရာတို့သူ့ရဲ့ standard form နဲ့ compare လုပ်တဲ့အခါမှာ h က1k က4 r က5 radius က5ဒါကြောင့်မို့ center h, k က1, 4ဖြစ်ပြီးတော့ radius r က5ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဆက်လက်ပြီးနံပါတ် c ကိုဆက်ကြည့်ပါမယ်နံပါတ် c အနေနဲ့ပေးထားတာက h minus 3 to square plus y plus 5 to square equal to 49အဲ့တော့ဒါကိုဆရာတို့ r square ပုံစံပြောင်းချင်တော့ဒါက7 square ဖြစ်မှာဖြစ်ပါတယ်ဒါကိုဆရာတို့ standard form of a cycle equation ရ compare လုပ်လိုက်တဲ့အခါမှာတော့ h က3 k ကဒါကိုဆရာတို့ရေးရင်ဒါ y minus negative 5လို့ပြောင်းလို့ရတယ်။ဒါကြောင့်မို့ k က negative 5 r က7 therefore center equal to h, k က3, negative 5 and radius r က7ဆိုပြီးတော့နံပါတ် c ရဲ့အဖြေရရှိမှာဖြစ်ပါတယ်ဆက်လက်ပြီးနံပါတ် d ကိုဆက်လေ့လာမှာဖြစ်ပါတယ်အဲ့တော့ဒီမှာပေးရတာက x + 1 to square plus y square equal to 1 1ဆိုတာဆရာတို့1 square ဖြစ်ပြီးတော့ y နေရာမှာဆရာတို့အနောက်မှာ minus 0ထည့်လိုက်လို့ရှိရင်ဒါသူ့ရဲ့ခေတံမိုးရမှာဖြစ်တယ်အဲ့တော့ standard form နဲ့ compare နှိုင်းရှင်းလိုက်တဲ့အခါမှာ h အနေနဲ့ဆိုရင်ဒါ h minus negative 1 to square ဖြစ်တာမို့လို့သူ့ရဲ့ hတံပိုးက negative 1ရမယ် k က0 r က1ပေါ့ဒါကြောင့်မို့ center h, k က negative 1, 0ဖြစ်ပြီးတော့ radius r ကတော့1ဆိုပြီးတော့ရရှိမှာပဲဖြစ်ပါတယ်ဆက်လက်ပြီးနံပါတ် e ကိုဆက်လေ့လာမှာဖြစ်ပါတယ်အဲနံပါတ် e အနေနဲ့ပေးထားတဲ့ equation က 2a square plus 2y square minus 12x plus 8y minus 24 equal to 0အဲ့တော့ဒါကိုဆရာတို့ကဒီမှာ standard form နဲ့ comparing မလုပ်ပဲနဲ့ဒီမှာ general form နဲ့ comparing လုပ်မှာဖြစ်ပါတယ်အဲ့လိုလုပ်ဖို့အတွက်လည်းဆရာတို့ x square y square ရှေ့မှာဆရာတို့ဒါသူ့ရဲ့ coefficient မြောက်ဘက် 1 ပဲထားမှာဖြစ်တာမို့လို့ဆရာတို့ဒါ question နှစ်ပတ်စလုံးကို2နဲ့စားလိုက်တယ်ဖြစ်ပါတယ်အဲ့စားလိုက်တဲ့အခါမှာ x square plus y square minus 6x plus 4y minus 12 equal to 0ဒါကိုဆရာတို့သူ့ရဲ့ general form ဖြစ်တဲ့a square plus y square plus 2gx plus 2fy plus c နဲ့ equal to 0နဲ့ compare လုပ်လိုက်တဲ့အခါမှာအဲ့တော့ center လိုချင်ဖို့အတွက်ဆရာဒီမှာ compare လုပ်ဖို့အတွက်ဒီ x ရဲ့ c က negative minus 6ကိုဆရာ 2g နဲ့ပြီးညီမယ် 2f ကိုကြတော့ 4 နဲ့ပြီးညီမယ် c ကိုကြတော့ဒီက negative 12နဲ့ပြီးညီအောင်ဖြစ်တယ်ဒါကြောင့် 2g က minus 6 2f က y ရှိရမြောက်ဘက်ကညီပြီးညီတော့ 2f က4ကိန်းနေချင်းပြီးညီတော့ c equal to minus 12ရဲရဲဆောင် g နဲ့ f ကိုရှာမယ်အဲ့တော့သစားလိုက် g က
negative 3 နဲ့ f က 2 c ကတော့ negative 2အဲ့တော့ဒီ general form နေလဲဆိုရင်သူရဲ့ center လို့ခြင်းသူရဲ့ center က negative g, negative f ဖြစ်တယ်ဒါကြောင့်မို့ဆိုဒီ g ရဲ့ f ရဲ့အဖြစ်ကိုလက္ခဏာပြောင်းမဲ့ယူပြီးအောင်ပဲဖြစ်တာမို့လို့3, negative 2 radius r ကိုလိုချင်တော့ square root g square plus f square minus c ရ g square ဆိုတော့ negative 3 square မို့လို့နိုင် f square ကတော့2 square မို့လို့4 minus c ဆိုတော့ဒါတော့ minus နဲ့ minus ဆိုတော့ plus ဖြစ်တဲ့အခါမှာ12အဲ့ရှင်းလိုက် square root 25 5 square မို့လို့ဆရာလိုချင်တဲ့ radius ဖြစ် 5 ဆိုပြီးတော့ရရှိမှာဖြစ်ပါတယ်နောက်ဆုံးဆရာတို့ question number f solution အနေနဲ့သူပေးထားတာက x square plus y square plus x plus y minus 1 minus 2 equal to 0ဒီမေးခွန်းလဲဆရာတို့နံပါတ် e မေးခွန်းလို့ပဲ general form နဲ့ပဲ comparing လုပ်မှာဖြစ်ပါတယ်အဲ့သူရဲ့ general form ကျတော့အလုံးမှန်မိနေရမှာဖြစ်ပါတယ် general form ကတော့ x square plus y square plus 2gx minus 2fy plus c equal to 0အဲ့တော့ x ရှေ့ရမြောက်ဘက်ကင်းကြီးနှိုင်းရှင်ဒါကြည်တယ်မို့ရမယ်အဲ့တော့ 2g equal to 1 y ရှေ့ရမြောက်ဘက်ကင်းကြီးပြီးညင်တော့ 2f equal to 1ကိန်းနေချင်းပြီးညင် c ရမယ် c က negative 1 minus 2ပေါ့ဒါကြောင့်2g က1 2f က1 c က negative 1 minus 2စားလို့ရှင် g က 1-2 f ကလည်း 1-2 c က negative 1-2 အဲ့တော့ဒါဆိုရင်သူရဲ့ center လို့ခြင်း general form အနေနဲ့ဆိုရင် center က negative g, negative f ဖြစ်တယ်အဲ့တော့သူအဖြစ်အနေနဲ့ဒီ gf g နဲ့ f ဖြစ်ဖြစ်ကိုလက္ခဏာပြောင်းလိုက်ရုံပါဖြစ်တာမို့လို့ negative 1-2 negative 1-2 radius ကိုလို့ခြင်း square root of g square plus f square minus c ရ square root of negative 1-2 2 square 1-4 plus f square ဆိုလဲ negative 1-2 2 square ဆိုတော့ 1-4 minus c က negative 1-2 ကို plus ဖြစ်တယ်။အဲသူတို့သုံးခုပေါင်းလိုက်ဆရာဒါက 2.4 ဆိုပေါင်းလိုက် 4.4 ဆိုတော့ရှင်းလာတော့ 1. အဲတော့ square root of 1 ဆိုတော့ 1 ပဲမလို့သူရဲ့ radius တန်ဖိုးအနေနဲ့ 1 ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။ question number 2 find the standard equation of the circle satisfying the given conditions.ဒီမှာပေးထားတဲ့အခြေအနေတွေကို satisfy ပြည့်လည်စေတဲ့ cycle ဆက်ဝိုင်းနေရဲ့ standard equation စံညီမျှခြင်းတွေကိုရှာပေးရမှာဖြစ်ပါတယ်ပထမတော့ဘုံဆိုရင်သူရဲ့ center နဲ့ radius ပေးထားတဲ့ b နဲ့ center နဲ့ radius ပေးတဲ့ c d ရကြတော့ center ပေးတဲ့ radius ကိုမပေးဘဲနဲ့အဲ့ဒီ cycle ကအဲ့အစင်းနဲ့ထိနေတဲ့ဆက်ဝိုင်းဖြစ်ရမယ်လို့ပြောထားတယ်နံပါတ် e ရကြတော့စံတာပေးတယ် cycle က y axis နဲ့ထိနေတဲ့ sub y f ကကြတော့ cycle က origin ဆိုတော့မူလမှတ်ကိုဖြတ်သွားတယ်ဒါသူ့ရဲ့ဒါမူလမှတ်ပေါ်မှာရှိမှာပေါ့သူ့ရဲ့အဝန်းပိုင်းကစံတာပေးတယ် g ကတော့ကျတော့စံတာပေးတယ်ပြီးတော့ cycle က 1.3 ဆိုတဲ့အမှတ်ကိုဖြတ်မယ်ဒါ passing point ဖြတ်မှတ်ပေးတယ်စံတာပေးတယ် h ကအချင်းမင်းတစ်ယောက်မှာရှိတဲ့အစွန်းမှတ်တစ်ခုပေးတယ်အဲ့တော့ဆရာတို့အစွန်မှန် end point တစ်ခုပေးတယ်သူရဲ့ mid point ကိုဆရာတို့ mutual formula သုံးပြီးရှာမယ်အဲ့ဒီ mid point ကသူရဲ့ center ဖြစ်ပြီးတော့ဒီကနေ့ဆရာတို့ဒါသူရဲ့ distance ကိုရှာလိုက်ရင်ဒါ diameter distance ရအဲ့တော့မှသူနဲ့စားလိုက် radius ကိုပြန်ရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာ standard equation ရှာဖို့တဲ့ဆိုရင်သူရဲ့ center x, k နဲ့ radius r သိလို့ရှိရင်လိုချင်တဲ့အဖြေတွေကိုရှာလို့ရမှာဖြစ်ပါတယ်အဲ့တော့ဆရာတို့သဘောကျင်စီကိုပြန်ပြီးတော့ဆက်လက်ရှင်းပြမှာဖြစ်ပါတယ်အဲ့တော့ solution အနေနဲ့အရင်ဆုံးနံပါတ်2ရဲ့ a ကိုဆရာတို့စပြီးတော့ရှင်းပါမယ်။အဲ့တော့ a အတွက် center ပေးထားတဲ့ radius ပေးထားဆိုရင်ဆရာတို့သူ့ standard equation မှာဆရာတို့အစားသွင်းရုံပဲဖြစ်ပါတယ်။အဲ့တော့ center h, k က 3, negative 2 radius r က 4 မလို့ equation of the circle က h minus h whole square plus y minus k whole square equal to r square ရ h ရဲ့ k ရဲ့ r မှာအစားသွင်းလိုက်ရုံပဲဖြစ်ပါတယ်။ဒါကြောင့်မို့h minus 3 2 square plus y ဒီမှာ k တန်ဖိုးက negative 2မလို့ဆရာတို့ plus ပြင်မယ်အဲ့တော့ y plus 2 2 square equal to 4 square ဆိုပြီးဆရာလိုချင်တဲ့ standard equation ရရှိမှာဖြစ်ပါတယ်နံပါတ် b အတွက်လည်းထိုတိုင်းပဲ x center ဖြစ်တဲ့ h, k က 2.5 radius r က square root of 5အဲ့တော့သူရဲ့ standard form မှာဆရာတို့အစားသွင်းမယ် h နေရာမှာ2 k နေရာမှာ5 r နေရာမှာ square root of 5
大家も a minus 2 do square plus y minus 5 do square equal to square root of 5 do square ရအောင်ဖြစ်တယ်။ဆက်လက်ပြီးနံပါတ် c နံပါတ် c လည်းအတူတူပဲနံပါတ် d လည်းအတူတူပဲဖြစ်နံပါတ် c ပဲတူပါတယ်နံပါတ် d ကတော့နောက်သူမျိုးဖြစ်သွားအောင်ဖြစ်တယ်။အဲ့တော့ c အတွက်အနေနဲ့စန္ဒာက h, k က negative 4, 1 radius r က3ဒါတော့ဆရာတို့ standard form မှာဆရာတို့ဒါအစားသွင်းမယ် h နေရာမှာ negative 4 k နေရာမှာ1 r နေရာမှာ3အစားသွင်းတဲ့အခါမှာ h က negative form လို့ positive plus ဖြစ်တယ်အဲ့တော့ h plus 4 do square plus y minus k က1 do square equal to 3 square ဆိုပြီးရရှိမှာဖြစ်တယ်နံပါတ် d အတွက်ကျတော့ cycle ရဲ့ဒီ center h, k သိတယ်သူက radius ကိုမပေးတာပဲねဒီ set y က h ကိုထိနေတဲ့ set y ဖြစ်တယ်လို့ပေးထားတယ်ဒါကြောင့်မို့ဆရာတို့သူစဉ်းစားလို့ရှိရင်တော့ပုံအနေနဲ့စဉ်းစားရင်စန္ဒာက negative 4, 8မှာရှိတယ်ပြီးတော့ဒီ cycle ကဇာတ်ဒီ a နဲ့ထိနေ a မှာထိနေတဲ့ cycle မို့လို့ a ဆိုရင်သူ့ရဲ့ equation နဲ့ဆရာတို့ဘာလို့သိမှုဆိုရင် y equal to 0လို့ဆရာတို့သိရမှာဖြစ်တယ်ဒါကြောင့်မို့ဆရာတို့က cycle is tangent to a ဆိုရင် y တော့ဘာလို့သိမှာ0ဒါ y equal to 0ဆိုတဲ့ equation ပေါ့အဲ့တော့ဆရာတို့ radius ကိုလိုချင်လို့ရှိရင်ဒီကြား radius လိုချင် y တမို့ဒီမှာ8ဒီမှာက0မို့လို့တို့နှုတ်ခုဆရာတို့ဒါနှုတ်ပြီးတော့ modulate တဲ့ထဲလိုက်သူရဲ့ distance ကိုရမှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့ radius က8ရပြီဖြစ်တယ်။အဲ့တော့ center နဲ့ radius တိတော့ standard form မှာအစားသွင်းတယ် h နေရာမှာ negative form လို့ plus ဖြစ်တယ် 8 plus 4 do square plus y minus 8 do square equal to 8 square ဆိုပြီးတော့ဆရာလိုချင်တဲ့ question of the cycle ကိုရရှိမှာဖြစ်ပါတယ်။ဆက်လက်ပြီး question number e အတွက်လဲစန္ဒာပေးထားတယ်ပြီးတော့ cycle က y in z နဲ့ထိနေတဲ့ set y ဖြစ်မယ်။ဒါကြောင့်မို့စန္ဒာနေနဲ့ h, k သိတယ် 5, 8 ပြီးတော့ cycle က y in z မှာထိရင်သူရဲ့ equation နေနဲ့ x equal to 0ဖြစ်မှာဖြစ်ပါတယ်။အဲဒီမှာဆရာ cycle လို့ဆရာဒီမှာပြန်ဆွဲလိုက်မယ်။အဲ cycle မှာဆရာတို့သူရဲ့စန္ဒာက 5, 8 ဒီ cycle လေးကကျတော့ဘယ်အစ်စ်မှာထိမယ် y အစ်စ်မှာထိမယ်ဒါကိုကျတော့ y အစ်စ်လို့သိရမယ်အဲ့တော့ y အစ်စ်မှာထိ y အစ်စ်ရဲ့ equation က x equal to 0ဖြစ်တယ်ဆိုလိုချင်တာ y အစ်စ်မှာရှိတဲ့ x coordinate တွေအားလုံး0ပဲဖြစ်မယ် y တန်ဖိုးပဲဆရာတို့ပြောင်းအောင်ဖြစ်တယ်ဒါကြောင့်မို့ x equal to 0ဒီမှာ x equal to 5မလို့သူရဲ့ distance လို့ကျင်သူတို့ကနှုတ်ပြီး modulate တဲ့ hairline ရမှာဖြစ်တယ်ဆရာတို့ကဒီအာတန်ဖိုးရှာတဲ့အခါမှာ5 minus 0မဟုတ်ဘဲနဲ့ဆရာတို့0တွေကနေ5ကိုနှုတ်လဲအဖြစ်တူပဲဖြစ်တာဖြစ်ပါတယ်အဲ့တော့ modulo 0 minus 5ဆိုရင်လည်း modulo negative 5ဆိုရင်အဖြစ်က5ပဲရမှာဖြစ်ပါတယ်ဒါကြောင့်ဆရာတို့အားသိတဲ့စန္ဒာပြတဲ့ h, k သိတော့သူရဲ့ standard form မှာစာသွင်းလိုက်တဲ့အခါမှာ h minus 5 do square plus y minus 8 do square equal to 5 square ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဆက်လက်ပြီးဆရာတို့ question number f စန္ဒာပေးထားတယ်ပြီးတော့ cycle က origin ဆိုတော့မူလအမှတ်ကိုဆရာတို့ဖြတ်သွားတယ်ဆိုပြီးပေးထားတယ်။ဒါပေမဲ့စန္ဒာက x, k က negative 3, negative 2ပေးထားတယ်။ origin ဆိုတော့ 0, 0ပေါ့။ဒါကြောင့်မို့စန္ဒာက negative 3, negative 2ပြီးတော့ဒီ cycle က origin ဆိုတော့မူလအမှတ်ကိုဖြတ်သွားတယ်။ဒါဆိုသူရဲ့ radius ကိုလိုချင်လို့ရှိရင်ဒါဆရာတို့ဒါ distance formula သုံးပြီးရှာလို့ရှိရင်လိုချင်တဲ့ radius ကိုရအောင်ဖြစ်ပါတယ်။အဲသူရဲ့ formula ကကျတော့ဒါ h နှစ်ခုကိုနှုတ်ပြီးတော့ do square တင်တယ် y နှစ်ခုနှုတ်ပြီး do square တင်ရအောင်အဲ့တော့ဒါဆိုရင် 0 minus negative 3 do square ဆိုတော့ plus ဖြစ်တယ်ပြီးတော့ plus 0 minus negative 2 do square ဆိုတော့ plus ဖြစ်တယ်အဲ့တော့3 square က9 2 square က4မလို့ square root က9 plus 4ဆိုတော့ square root က13 radius ရပြီ h k ဆိုတော့ center တိတာမလို့ standard form မှာစာသွင်းတဲ့အခါမှာ negative တွေမလို့ကျအလဲမှာ plus ဖြစ်မယ် 8 plus 3 do square plus y plus 2 do square equal to square root of 3 do square ဆိုပြီးတော့ဆရာလိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်ဒီမှာ square root of 13ဖြစ်မှာဖြစ်ပါတယ်ဆက်လက်ပြီးဆရာတို့ question number g မှာက cycle က 1,3 ဆိုတဲ့အမှတ်ကိုဖြတ်သွားမယ်ပြီးတော့သူ့ရဲ့ center ကိုပေးထားတယ်ဒါကြောင့်မို့ဆရာတို့ solution အနေနဲ့ 1,3 ဆိုတဲ့အမှတ်ကို cycle ကဖြတ်တယ် center က 4,-5အဲ့တူရ radius ကိုလိုချင်တာ distance formula သုံးပြီးဆရာတို့ရှာလိုက်ရင်ရမှာဖြစ်တယ်။ radius ကိုလိုချင်တော့ square root of ဒီ x ကိုနှုတ်ပြီးတော့ do square တင်တော့ 1 minus 4 do square ဒီ plus y ကိုနှုတ်ပြီး do square တင်တော့
3 minus negative 5 dou square to the plus 5. The mass negative 3 dou square 9. The mass of h square 64 more power line square root 73. IH, KA, Yaro, Shalogene, equation of the standard form of Sardine, H Yama, 4, K Yama, negative 5 low 1 plus PMA, H minus 4 2 square plus 1 plus 5 2 square equal to square root of 73, 2 square to be Yashima, Piba. Now, so question number 2, number H, Maro, diameter, Chimmy, Machine, and by Somanaku, Pira, Piba. အဲ့တော့ဆရာတို့ဒိုင်မီတာရဲ့အစုံမနှစ်ခုပေးထားလို့ရှိရင်သူတို့ရဲ့မစ်ပွိုင့်ဖြစ်တဲ့အလယ်ဘက်ကစန်တာဖြစ်မှာဖြစ်တယ်အဲ့တော့ဆရာတို့သိရတာကမစ်ပွိုင့်ကိုလိုချင်လို့ရှိရင်ဆရာတို့ဒါပြည့်ဖော်မြူလာအနေနဲ့ကအရှိကဒီ h နောက်ဒီဒိုင်မီတာဖြစ်တဲ့အတွက်တန်ဖိုးဆရာတို့ဒစ္စတန့်ဖော်မြူလာတုံးပြီးရှာမယ်ပြီးတော့မှာရေဒီယပ်စ်ကိုလိုချင်တော့2နဲ့စားလိုက်ရင်လိုချင်တဲ့အားကိုရမှာဖြစ်တယ်အဲပထမဆုံးစန်တာဖြစ်တဲ့ h, k ကို mu ဖော်မြူလာတုံးပြီးရှာတဲ့အခါမှာအရှင်းတစ်ခုပါအောင်တော့စစ်မိုင်းနဲ့2ဘိုင်2နှစ်နဲ့စားတယ်အနောက်တစ်ခုပါမင်းနဲ့စားတော့1+3ဘိုင်2ရှင်းလိုက်တော့4ဘိုင်2မလို့2ဒီမှာလဲ4ဘိုင်2မလို့2 2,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 